ဆက်ဖို့မျိုးကိုတစ်မျိုးပြီးတစ်မျိုးထပ်သွားတာပေါ့ဟမ်ဘာဂါလိုမျိုးပေါ့ပဇွန်ပါတယ်ကျက်သားကိုကျက်စုကျော်တို့ကျက်သားလုံးတို့ကျက်သားပြားတို့အစုံပေါ့နော်ပဇွန်တွေကပဇွန်တွေကစိုက်ကတပိဒါကိုအကောင်30စိုက်တယ်ပေါ့ကျွန်တော်4ယောက်စားလို့ပဲပြောပေမဲ့တကယ်စားကြည့်ရင်6ယောက်9ယောက်ကအသာလေးစားလို့ရတယ်အဓိကအချုံမမတုံးတော့ကြိုက်တယ်လုံးဝအချုံမပေါဘူးဘလောက်ပဲဟင်းရင်တော့ရေမစားဘူးဒီထဲမှာမီးသွေးခဲတာပြီးသားကျွန်တော်အုံနေသလားအဲ့ဒါလေးကသူ့ဘာလို့မီးဆွဲသွားပြီးရင်အော်တိုမက်တစ်ချက်သွားလိမ့်မယ်လုံးဝမညော်ပါဘူးလုံးဝမမော်ပါဘူးအေးအေးဆေးဆေးလေးသုံးဆောင်ရပါလားမင်္ဂလာပါဗျာဒါလေးပါကြွပါဒါအုပ်ဘူးရဲ့ kitchen ပေါ့နော်ဒါပေမဲ့ဒီ kitchen ကအခုလောလောဆယ်မှာကန်တော်ကြီးကိုကြောင်းဖို့အတွက်လုပ်နေပါပြီနော်ဒါတော့အခုလောလောဆယ်ဒီမှာရှိနေတဲ့ကျွန်တော်ရဲ့ dream boat ရုံငန်းကြီးကို kitchen ပြောင်းလာတာပေါ့နော်ဆဲကိုကြွပါဒါတော့ကျက်စုပ်ကြော်တာပေါ့ကျက်စုပ်တို့ဝက်စုပ်တို့ကျွန်တော်စီတွေခွဲထားတယ်အဲစသချင်းပိုင်းမှာကျက်သားနဲ့ပတ်သက်တာတွေလုပ်တယ်ပြီးတော့မှပဲဝက်သားနဲ့ပတ်သက်တာလုပ်တာပေါ့နော်ဒီဘက်မှာဒါကြော်နေတာပေါ့ဒါကတော့ကျွန်တော်ရဲ့ partner ပေါ့ကျွန်တော် partner ကျွန်တော်အမျိုးပေါ့အဲလှုပ်ဆက်လိုက်ပါအောင်ဒီဘက်ကဒါကတော့ကျွန်တော်နဲ့အခုဒီအိုးဘူးရဲ့တကယ်ဟိုလက်ရည်ကသူဖန်သေးတာပေါ့ဟုတ်ဒါတွေကတော့ဒါတွေလက်ရှိပြင်နေတာပေါ့အကျွန်တော်စီက dream boat ကညီလေးတွေ dream boat ကညီလေးတွေကလောလောဆယ်လောလောဆယ်ဖြစ်အကျော်ဆရာကြီးဖြစ်ကုန်ကြပြီပေါ့နော်ဒီဘိုးဒီဘိုးကြောင့်နေကုန်ကြပြီခဲအဲ့တော့ဒါတွေကခုလက်ရှိပွဲပြင်နေတာပေါ့ဒီဘက်ချမ်းကကျက်သားဒီဘက်ချမ်းကဒါတွေအကုန်လုံးကကျက်သားကြတော့ပဇွန်ပါတယ်ကျက်သားကိုကျက်စုကျော်တို့ကျက်သားလုံးတို့ကျက်သားပြားတို့အစုံပေါ့နော်အမပါမဖြစ်ဟာတွေကတော့အရွက်တွေပါတယ်ပြီးတော့ပိန်းဥတွေပါတယ်ကစိုးတွေပါတယ်ဒါကျန်တာတွေတော့ပေးပြတော့ကျဲဦးလေးတို့ဒါတွေအကုန်လုံးတော့ဒါပြင်ဆင်နေတာပေါ့နော်ဟိုးနောက်မှာကျတော့အခြေဆက်တဲ့အဖွဲတို့အသားပြင်တဲ့အဖွဲတို့ပေါ့ပွဲထည့်ပြလိုက်လို့ရှိရင်တို့ရဲ့ဟိုပေါ့ survey form ပေါ့ survey ဆိုတာတို့ကြိုက်လားမကြိုက်လားကောင်းလားမကောင်းလားဆိုတာအဲ့ဒီမှာပြန်လာတဲ့ဟာအများအပြားတို့ကဟင်းရည်ကြိုက်တယ်ပြီးတော့အဓိကအချုံမမတုံးတော့ကြိုက်တယ်လုံးဝချုံမပေါဘူးဘလောက်ပဲဟင်းရည်တော့ရေမစားဘူးနော်လုံးဝချုံမအာမခံနေတာပြီးတော့အချင်းရည်ရမ်းကြိုက်တယ်အဲ့ဒီတော့နောက်ဆုံးတစ်ခုကကြတော့3000နံအိုးဒီအိုးဆိုလို့ရှိရင်ကျွန်တော်4ယောက်စားလို့ပဲပြောပေမဲ့တကယ်စားကြည့်ရင်6ယောက်9ယောက်ကအသာလေးစားလို့ရတယ်။အဲ့ဒါတော့ဟိုတေးကြတယ်ပေါ့နော်။အိုးကြီးဆိုလို့ရှိရင်10ယောက်စားကောင်းကောင်းစားလို့ရတယ်ပေါ့နော်။တချို့တွေအစားနည်းတယ်ဆိုလို့ရှိရင်ဒီထောင်ပိုစားလို့ရတယ်။ဆိုတော့အဲ့ဒီအပေါ်မှာမှတ်ချက်တွေအများကြီးကတော့ဟိုပုံစံမျိုးစုံရေးပေမဲ့အများအပြားကတော့ more than 80% 90% ကခုနပြောတဲ့ comments တွေအဲ့ဒါတွေရေးပေးတယ်။ဒါ3000ဒီက3000ပေါ့နော်ဒီနောက်က5000ပေါ့ဒါတည်းမပြီးသေးဘူးဒါ5000ကဒါဆိုပြီးသွားပြီပေါ့ပြင်ဆင်မှုကဒီအားကြတော့မပြီးသေးဘူးဒါတည်းအထက်အကုန်လုံးကတစ်ချက်ချင်းတစ်ချက်ချင်းအားလုံးပေါင်းက18ထက်ပေါ့18မျိုးပေါ့18မျိုးကိုတစ်မျိုးပြီးတစ်မျိုးထက်သွားတာပေါ့ဟမ်ဘာဂါလိုမျိုးပေါ့ဟမ်ဘာဂါလိုမျိုးဒါပေမဲ့လည်းဒါကကြတော့ဟင်းနေပေါ့ဟင်းနေမှာကြက်သားကတော့နံရိုးမပါဘူးပေါ့ဝက်ဖက်ကကြတော့နံရိုးပါမယ်အဲဝက်သားပြားတွေပါမယ်ကြက်သားဘက်ကကြတော့ကျက်နဲ့ပတ်သက်တာကိုမအောင်ပေါ့ကျက်သားနဲ့ချက်ထားတာတွေပါမယ်ကျက်သားကိုဗမာကျက်သုံးတယ်ပြီးတော့အဲကျက်သားလေးပြီးကျက်စုပ်ကျက်သားလုံးကျက်သားပြားပြီးပဇွန်ကျန်တာတော့အရွက်တွေပေါ့အရွက်အစုံပါတာပေါ့အိုးဘူးကြီးရဲ့အဆင်ပြေတဲ့အချက်လေးတွေလည်းလက်စားတွေပြောပြပေးကြပါတယ်အဲ့ဒါတော့ကျွန်တော်အိုးဘူးကြီးကိုအရင်ကမီးမွေးလို့ရှိရင်ထင်းယူစီနဲ့မွေးရတယ်ထင်းယူစီကတော့အင်ခန်းနဲ့နေတဲ့မားရသူတွေကအစင်သိပ်မပြေဘူးသူကြီးစီကဘုံဝင်ရက်ထွက်တာ哦အဲ့တော့ပြီးတော့မီးသွေးကြတော့လေကျွန်တော်မီးသွေးရကြတော့ဟိုကျွန်တော်တို့ဟိုမီးသွေးရအောင်ပိုက်ကျွန်တော်အာမပေးတော့ဘူးဘောနော်ဆိုတော့ခုနောက်ပိုက်ကျွန်တော်တို့မီးသွေးစားအစားတို့ဟိုအုံးနဲ့အုံးသီးနဲ့အုံးမီးသွေးလို့ခေါ်တာဘောနော်အုံးသားလေးတွေနဲ့အဲ့ဒါပိုလဲတာရှိခံနဲ့ထင်းအစားတို့ဘောနော်မီးသွေးအစားတို့အဲ့ဒါနဲ့ပြီးတော့ပို့ထူးကြတာကတော့ကျွန်တော်ဟိုတယ်တွေမှာသုံးတဲ့ဟာဘောဟိုတယ်တွေကအဲကွန်ခန်းနေဆိုတော့အတွက်မီးမွေးတဲ့အခါမှာအလုံးဝအနံ့မထွက်အောင်အပူလည်းမထွက်အောင်ဆိုပြီးတော့အစီတွေရှိတယ်မီးမွေးစီဈေးတော့အရေးကြီးပါတယ်ဒါပေမဲ့ကျွန်တော်တို့ကတော့စားသုံးသူတွေအဆင်ပြေအောင်ဒီဟာကိုအကုန်ကြခံထားပါတယ်အဲ့တော့အိုးရဲ့အောက်မှာဒါမျိုးလေးပေါ့နော်ဒီအိုးရဲ့အောက်မှာဒီအိုးရဲ့အောက်မှာအာခဏလေးနော်ဒီလိုလေးထည့်ထားပေးတယ်ဒီမှာမီးလောင်လွယ်ဒီပေါ့နော်ကျွန်တော်တေချာထုတ်ထားပေးတယ်မီးလောင်လွယ်တယ်ဆိုပေမဲ့ဟိုလိုမျိုးဟိုဓာတ်စီလိုမျိုးကြီးတော့ဝုန်းကလေးတော့မပေါက်ခွဲဘူးပေါ့နော်ဆိုတော့ဒီလိုအစီလေးဒီအစီလေးမှာ
ကျွန်တော်အထုံးလေးထုတ်တာပြည်တယ်50 gram ဒီ50 gram ကိုအဲ့ဖြွင့်ပြီးလို့ရှိရင်ဒီခွက်လေးတက်ထည့်ပေးလိုက်ထည့်ပြီးရင်ဒီမှာထားပေးလိုက်အိုးထဲကိုဖြွင့်ပြီးဟင်းရည်ထည့်တာပြီးရင်ဒါလေးကိုမီးရှို့လိုက်သူကမီးတောက်လေးထွက်လာမယ်အသားလေးတွန်းထည့်လိုက်တွန်းထည့်လို့ရှိရင်ဒီထဲမှာမီးသွေးထည့်တာပြီးသားကျွန်တော်အုံအုံနေသလားအဲ့ဒါလေးကသူ့ဘာလို့မီးဆွဲသွားပြီးရင်အော်တိုမက်တစ်ချက်သွားလိမ့်မယ်လုံးဝမညော်ပါဘူးလုံးဝမမှုံပါဘူးအေးအေးဆေးဆေးလေးသုံးဆောင်လိုက်ရမှာပါนี่เนี่ยเสียแล้วสาวปั๊วปั๊วสูเลยที่สาวอะมาเว้ยตัวปั๊วปั๊วสูเลยอะเทียอะตาเดียวอะเยดีวะอาลงตะตาได้ขึ้นตัวไปพี่ปูพี่โชเลยปูยาตาสิเลยวะโอมูจีโหเราโอมูจีเพจสิบาเลยโอมูจีเพจมา Messenger มาตั้งให้แชทบอทสู่ราสิบาเลยแชทบอทจ้ะတော့ออโตเมติกบ่เนาะ reply หลุดบาเลยไอ้นี่มาโกมาจินเนี่ยอเมซาเวลลาแจลาอจีลาเตลาပြီးတော့ဘာမထဲဦးလဲဘာပို့ထဲပါအဲတချို့တွေကတော့အချင်းနေနေပြများထဲပေးပါတော့တချို့တွေကတော့ဟင်းပို့ထဲပေးပါတော့အဲ့မျိုးပေါ့နော်ရှိပါတယ်အဲ့ဒါတွေအားလုံးကိုကိုယ့်ရဲ့မှတ်ချက်မှာတစ်ခါတည်းရေးပြီးတော့ check box ကနေပြီးမှားလို့ရပါတယ်အဲ့ဒါကျွန်တော် reply ပြန်လုပ်ပေးပါတယ်နောက်တစ်ခုကကျတော့ဖုန်းနံပါတ်ပေါ့နော်ဖုန်းနံပါတ်မှတ်ရလွယ်ပါတယ်3996068910တိတ်မှတ်လို့ကောင်းပါတယ်ပြီးတော့နောက်တစ်လုံးကတော့3996005300777555577ဆိုတော့အဲ့နှလုံးကိုအချိန်မီးစပါကျွန်တော်ဖြစ်ဖြစ်ကျွန်တော်တို့ရောကညီမလေးဖြစ်ဖြစ်ဖုန်းကင်ပါပါအိုးဘူးကြီးကတော့တိတ်ခတ်ခဲတဲ့နာမည်ပါအင်္ဂလိပ်လို hot pot ကိုညီမလိုအိုးဘူးကြီးဖြစ်သွားတာပါဆိုတော့တိတ်ကိုခတ်ခဲတဲ့နာမည်ဖြစ်တဲ့အတွက်လူတိုင်းလည်းမှတ်ရခက်မယ်ထင်ပါတယ်အိုးဘူးကြီးကိုအဲ့လိုကျွန်တော်တို့အချိန်တော်တွင်အားပေးတဲ့ကျွန်တော်တို့ရဲ့မိတ်ဆွေတွေကျွန်တော်တို့ရဲ့အနုပညာရှင်တွေမိတ်ဘောင်တမားတွေအားလုံးဒီအိုးဘူးကြီးချစ်သူတယောက်မှကြံကိုကျွန်တော်တို့တွေပေးနိုင်တဲ့ကတိကတော့လုံးဝချုံမမထဲပါဘူးကျမ်းမာရေးနဲ့ညီညွတ်စေရပါမယ်တန်ရှင်းစီရပါမယ်ပြီးတော့တန်ရပါမယ်စားရင်စိတ်တိုင်းကြစီရပါမယ်အရသာရှိစီရပါမယ်ကျေးဇူးပါ MC Thank you